Okay, alo mai mingla ba chuno ka ro min min thuma chuno lo the United show ka ni chu so ba de di ni ka so 20 ye ni ye naw song ya Manchester United tin ye patat de tin ko tin set pi ma ba so di de ma set win sa ya tin ni ko lo na thong ya ma ba Brandon Williams a pyaung shwe ri ba me pi lo shin naw the Brighton tin ye kwe ne ka sa ma pi tu Bosuma ye chin ni de patat pi ba me pi lo shin yin da chuno lo club tin ka aman ke we bu tin ton ni de aman ke we yu tin ne bo no di agaza data ya lo sa de chaung ya ri le ba de lo market ratio ye tin sa de chaung ya ri mya ji ba ba de so ni ko lo na thong ya ma ba so ဒီနေ့ကတော့ဒါညီကလေးအနေနဲ့လေ့ဆောင်ကြည့်ကြမယ်ဒီနေ့ဒါပထမဦးဆုံးအနေနဲ့ဒါကျွန်တော်ပုံမှန်ပြောနေကြပဲဂိမ်းတစ်ဂိမ်းမလာခင်မှာပုံမှန်ပြောနေကြတိုင်းပဲဗီဒီယိုကြည့်လို့အဆင်ပြေဘူးတချို့ညီကလေးကြောက်ရတယ်ဆော့ဝဲ software တွေပါ download ဆွဲရတာအဆင်ပြေဘူးဆိုလို့ရှိရင်အကိုတို့ဒီဖုန်းနေမှာဆိုလို့ရှိရင်ဒါ Chrome လို့ပါလို့ရှိရမှာနော်ဒီအဲ Chrome ကနေပြီးတော့ကျွန်တော် MM44 live ဆိုပြီးတော့ရိုက်ရှာလိုက်ပြအဲ့လိုရိုက်ရှာလိုက်ပြီးဆိုလို့ရှိရင်အများကြီးရှိတယ်အမှကြလာလိမ့်မယ် MM44 live ဆိုပြီးကြလာလိမ့်မယ်ဘောလုံးပွဲတွေအများကြီးများကြီးပဲကြလာတယ်အဲ့လိုတွေကနေနှိပ်ပြီးတော့ကြည့်လို့ရလို့ရှိရပြတူပြီးတော့အဆင်ပြေတယ်ပေါ့နော် software တွေပါ download မရဘူးဆိုတော့ညီကလေးတွေပြီးလို့ရှိရင်ကျွန်တော်ဒီ YouTube မှာဆိုလို့ကျွန်တော်တွားကြည့်လို့ရတယ်ဗျာဒီပေါ်တော့ဒီပွဲတစ်ပွဲမလာခင်ကျွန်တော်ပွဲကြို30ချက်ရဲ့အောက်မှာဆိုလို့ချင်းတချို့ညီကိုတွေကဒီဘယ်လိုပြောလဲကြည့်လို့ရတဲ့ software တွေကိုမန့်ထားကြတယ်ဗျာသူတို့ကတော့ဘယ်ကနေကြည့်လို့အဆင်ပြေတယ်ဘယ်ကနေကြည့်လို့အဆင်ပြေတယ်ဆိုပြီးတော့မန့်ထားကြတယ်အမျိုးမျိုးပဲဆိုတော့တယောက်နဲ့တယောက်ကလည်းနေရာဌာနတွေကမတူကြဘူးဆိုတဲ့အခါကျတော့ဒီကြည့်လို့ရတဲ့ software ချင်းကြတော့လေတူချင်မှတူမယ်ဒါပေမဲ့ကျွန်တော်တို့ဒီဒီချိုကြတော့ time တို့ဘာလို့မှနေကြတာဆိုတော့တိတ်တော့ဒီကျွန်တော်တိတ်တော့မတူဘူးပေါ့ဗျာကျွန်တော်တို့ဒီမှာဆိုလို့ကျွန်တော်ဘာပြောလို့ရှိရင်ဘာမှ TV တို့ကြည့်လို့ရမယ် MM Football Live တို့ Live Football TV တို့ကြည့်လို့ရမယ်ပြီးလို့ရှိရင်ပြတိုင်းတော် MM ပြတိုင်းတော်လို့ဘာလို့ကြည့်လို့ရမယ်နောက်တစ်ခုကတော့ဒီနောက်ထပ်ရှိသေးတယ်ဗျာဒီပေါ်တော့ MPD ဆိုပဲတုံးတဲ့သူတွေကလည်းပေါ့နော် MPD Ballon Star တို့ဘာလို့အဲ့ဒါဆိုလို့ရှိရင်တော့သူကလုံးဝဒီပေါ်တော့ဒီ Skynet နဲ့ချိန်ထားတာဖြစ်တဲ့မြန်မာအသံနဲ့ညီကိုတို့နားထောင်ရမှာပါတကယ် MD MBD မြန်မာအသံနဲ့နားထောင်ရမှာပါမြန်မာအသံနဲ့ပဲနားထောင်ခြင်းနဲ့ညီကိုတွေကတော့ MBD software single ရှိမှရမယ်ပြီးလို့ရှိရင်အဲ့ဒီ MBD Ballon Star ဆိုတဲ့ software လေးထည့်ရမယ် MBD ဖုံးပြီးနေပဲကြည့်လို့ရမယ်လို့ထင်တယ်ကျွန်တော်ကတော့လုံးဝမသုံးဘူးအဲ့ဒါလေးကိုပြောရဲဆိုတော့မြန်မာအသံနဲ့ order တိုင်းကြပိတ်ပြီး order ဘာကြီး order မှမသိဘူးပြားဒီမှာအရင် order လေးတအားကြီးကွန်မကိုးသွားပါပြီဘာဖြစ်တယ်ညာဖြစ်တယ်သဘောတော့သဘောကျစရာပဲဒါပေမဲ့အဲ့လိုမျိုးအရင် order တဲ့ခါကျတော့ကိုနားမလဲရပဲနားထောင်နိုင်ကောင်းနေသိရမလားဆိုတော့အဲ့လိုမျိုးကျတော့ဒါညီကိုတို့အနေနဲ့အမျိုးမျိုးကြည့်လို့ရပါတယ်အဆင်မပြေဘူးဆိုလို့ရှိရင်တော့ခုနကပြောသလို software တွေလည်း download ဆင်မပြေဘူးဘာမှဆင်မပြေဘူးဆိုလို့ရှိရင် Chrome ကိုသွားပါ Chrome ကိုသွားပြီးတော့ MM4 Live ဆိုပြီးတော့ရိုက်ရှာပါအဲ့ဒီမှာဆိုလို့ရှိရင်ဘောလုံးပွဲတွေတန်းစီကြလာမယ်ညီကလေးကြည့်နေပွားထောက်ကြည့်ုံပဲဗျအဲ့ဒါကကွန်ပျူတာသမားတွေအတွက်လည်းဆင်ပြေတယ်ပြီးလို့ရှိရင် iOS သမားတွေအတွက်လည်းအဲ့ဒီကနေပြီးတော့ကြည့်လို့ရတယ်အများကြီးဆင်ပြေတယ်ဗျကျွန်တော်အဆောင်မှာဆိုလို့ရှိရင်တချို့ညီကလေးက iOS တွေပါရှိတယ်ကိုတယောက်ပဲမွေးနေတာပြီးလို့ရှိရင် iOS တွေရှိတယ်ကွန်ပျူတာတွေနဲ့ကြည့်ကြတယ်ဗျနော်ဆိုတဲ့အခါကျတော့အဲ့လိုမျိုးတွေကနေတော့သူတို့ကနေတိုင်းအဆင်ပြေတယ်ဆိုတော့ညီကလေးလည်းအဆင်ပြေပါသည်ပြီးတော့ပထမဆုံးအခုသွားလိုက်ရအောင်ဗျကျွန်တော်တို့ Brandon William ပေါ့အဲ့ဒါ20ရွယ်ပဲရှိသေးတယ်ကျွန်တော်တို့ရဲ့ဘယ်တော့ကန်ကစားမလေးဖြစ်သူကိုလက်ရှိမှာလီဗာကူဇင်းကခေါ်ယူဖို့တော်တော်လေးကိုစိတ်ဝင်စားနေပြီကလပ်တီးမတ်ကိုကန့်လန့်မှုတွေပြုလုပ်တော့မယ်ဘာကြောင့်လဲဆိုတော့ဘရန်ဒန်ဝီလျံကိုတိုင်ကအမှန်တမ်းပြောလို့ရှိရင်တော့ဒီယာဒီတာပုံမှန်ပွဲထွက်ခွင့်ရမယ်ဆိုလို့ချင်းသူ့အတွက်အများကြီးတိုးတက်လန်းနေမြင်မိတယ်ခါရကကျွန်တော်ကလပ်တီးကပြီးခဲ့တဲ့ယာဒီကပြိုင်ပွဲစုံ42ပွဲတိကစားပေးထားတဲ့ဘရန်ဒန်ဝီလျံကိုကျွန်တော်တို့ကတိတ်ပြီးတော့အားရကျင်နေခြင်းမရှိသလိုအတွေ့အကြုံကလည်းအရင်နှုတ်သေးတယ်အများကြီးလည်းညီပြပြတူအူရီဂနာဆိုရှာတွေအချိန်ယူလို့မရတော့ဘူးဆိုတဲ့အခါမှာအရန်တင်တုံးဖြစ်တဲ့ LS တဲကိုခေါ်ယူခဲ့တယ်။ဒါဟာလည်းနောင်တရတရားတပြားမှမရှိဘူး LS တဲဟာကျွန်တော်တို့ကလည်းဒီမှာလုံးဝအထိုက်တန်ဆုံးကစားမတယောက်ပဲ။ဆိုတော့လက်ရှိမှာ LS တဲလည်းရောက်ရှိလာမှုလူရှော့ကလည်းပုံမှန်ထက်ပိုပြီးတော့ခြေသွမ်းပြသလာမှုဒီကနေ့တစ်ဆင့်ကျွန်တော်တို့လူငယ်ကစားမလေးဖြစ်တဲ့ Brandon William ကသူ့အနေနဲ့ညာတောင်မန်းပေါ်နေဒီညာနောက်ကကစားမနေရာမှာကစားနိုင်နေဆိုတော့လည်းပဲလက်ရှိမှာ United တင်ရဲ့တာဝန်ရှိသူတွေကဘယ်ချန်လဲပြင်မကစားသလိုညာချက်မှာလည်းသူတို့အခွင့်အရေးမရှိဘူးအာရွန်ဝါဖီစာကပဲစာကာကိုပဲပေါ့နော်လုံးဝအာရွန်ဝါဖီစာကာကိုပဲစိတ်ချရဲဆိုတဲ့အနေထားမျိုးဒီမှာ Brandon William လေးကနေရာပြောင်းနေရတယ်ဆိုတော့လက်ရှိမှာသူ့ကိုခေါ်ယူဖို့အတွက်ပြီးခဲ့တဲ့နေ့ဒီကလေးကညိုလိုအားလုံးကြားကြည့်တဲ့အတိုင်းပဲလက်ရှိမှာ Luke Digna ကဒဏ်ရာရရှိနေခဲ့တာကြောင့် Everton ကစိတ်ဝင်စားနေသလိုအပြင်ထံစိတ်ဝင်စားနေတာကတော့ German Club ဖြစ်တဲ့ဒါ Bayern Leverkusen မှာ Leverkusen ကတော့သူ့ကိုအမှန်တကယ်ခေါ်ယူဖို့အတွက်စိတ်ဝင်စားနေတယ်ဇန်နဝါရီပြောင်းချိန်မှာသူတို့ကတော့အပြစ်တဲ့နေတော့မခေါ်ဘူးဒါပေမဲ့အငှားစာချုပ်နဲ့ပဲခေါ်မယ်ဒီပေါ်တော့ဒီဇန်နဝါရီကနေပြီးတော့နေရာတီပြောင်းရွှေ့တီအကယ်၍သူတို့သဘောကျလို့ရှိရင်တော့ဒါအပြစ်တဲ့စာချုပ်တော့မချုပ်ဘူးနောက်ထပ်တစ်နှစ်ဒါပေါ်တော့အငှားစာချုပ်ထပ်မံတန်တန်းတိုးခွင့်နဲ့ခေါ်ယူခြင်းနဲ့ဆိုတော့ကျွန်တော်ကလပ်တင်ဘက်ကတာဝန်ရှိသူတွေကလည်းလက်ရှိမှာဘရန်ဒန်ဝီလျံနဲ့ပတ်သက်ပြီးတော့သူတို့ညီဘလူဆုံးဖြတ်သွားမလို့ဆိုတာကြံရွေးနေကြတော့လက်ရှိမှာ LS တဲလည်းရှိတာဟုတ်တယ်ပေါ်တော့လူရှော့ရှိတာဟုတ်တယ်ဆိုပေမဲ့ပေါ်တော့ဟိုတနေ့ကလို့ LS လူရှော့က Everton တင်းနဲ့ပွဲစမှာရရှိခဲ့တဲ့ဒဏ်ရာက၃ဘွဲ၄ဘွဲ၅ဘွဲပေါ်တော့ဒီရက်တရဘက်ပေါင်း၃ခု၄ခုလောက်ဒီနားရတဲ့ကံမှာ LS တဲလည်းတယောက်ထင်းနဲ့လည်းအဆင်မပြေဘူးဒီခါလေးကြားလို့ရှိရင် Brandon William လေးကိုအသုံးပြုတယ်ဆိုတဲ့အနေထားမျိုးဒီမှာအနီးပြပြသူ Original Social နဲ့တာဝန်ရှိသူတွေဘလူဆုံးဖြတ်မလဲကျွန်တော်တို့ဒီပါစောင့်ကြည့်ကြရမှာပါအမှန်တမ်းပြောလို့ရှိရင်ပြီးခဲ့တဲ့ exam ပြီးခဲ့တဲ့ယာဒီကလူရှော့ကအမှန်တမ်းပြောဒဏ်ရာနေတာရဲ့တခါတလေကြားလို့ရင် exam မလေးရဲ့ခြေစွမ်းကိုယုံကြည်တာရဲ့ကြောင့် Brandon William ကပြိုင်ပွဲစုံ40ပွဲတိကစားထားတယ်ဆိုတာနေတော့အရေးတွေ့တော့မဟုတ်ဘူးပြာတိလားကျွန်တော်တို့သူ့စီကနေပြီးတော့လုံးဝ DNA ရည်သွေးပြည်ပါတော့ရှိရဲ Manchester United တင်းရဲ့ DNA တွေကျွန်တော်တို့ပါလာတာကိုကျွန်တော်တို့တွေ့ရတယ်တွေ့တွေ့တန်ယူဖြစ်ပြီးတော့တော့မနော်လုံးလုံးဆော့ခဲ့တာတွေကျွန်တော်တို့တွေ့ရလို့ဒီဇိုင်းရဖြစ်တယ်ဗျပြင်းပြင်းထန်ထန်ဆော့တယ်ရဲရဲတင်းတင်းဆော့တယ်သူ့အနေနဲ့လူငယ်ကစားမလေးတယောက်လည်းဖြစ်တယ်အတွေ့အကြုံလည်းညူသေးတာကြောင့်အုံနောက်သုံးဖို့ကနည်းနည်းလူနေသေးတယ်ဆိုပေမဲ့ပွဲကစားမှအတွေ့အကြုံရမှာပါဗျာဆိုတော့လက်ရှိမှာ Original Social ကဒီကစားမလေးကိုလည်းကလပ်တင်းမှာ
ဘွဲ့တော်ကွင်းမရတာမျိုးလည်းမဖြစ်စေချင်ဘူးတခြားကလပ်တင်းကိုလည်းအပြည့်အဝမရောချွေးချင်ဘူးဆိုတာကမရောချချင်ဘူးဆိုတဲ့အခါမှာတာဝန်ရှိသူတွေကအမှန်တမ်းပြောလို့ရှိရင်လီဗာပူးလ်စင်ကိုရောက်သွားဖို့တော့များတယ်ဗျလက်ရှိမှာအေဗာတန်တင်းကစိတ်ဓာတ်စိတ်ဝင်စားနေတာသူရဲ့လူကက်ဒင်းညာကဘယ်ချိန်ထိနားရမယ်ဆိုတာကိုလည်းသူတို့ကလပ်တင်းရဲ့စီးဖွဲ့ဝင်တွေကအတည်ပြုမထားသေးဘူးဆိုတဲ့အခါမှာအငှားနဲ့ခေါ်ပြီးတော့အဆင်ပြေတဲ့လူကက်ဒင်းညာပြန်လည်ပါဝင်လာခဲ့ရင်လည်းအငှားနဲ့ခေါ်ယူထားတဲ့ဘရန်ဒန်ဝီလျံလေးကိုကျွန်တော်တို့ကလပ်တင်းနဲ့ပြန်လည်လွှတ်နိုင်နေဆိုတဲ့အနေအထားမျိုးဒီမှာနီးပြပြီးသူကာလိုအန်စလော်တီကဘရန်ဒန်ဝီလျံလေးကိုစိတ်ဝင်စားနေတယ်ဆိုတော့လက်ရှိမှာဘရန်ဒန်ဝီလျံကိုစိတ်ဝင်စားတာဒီပြင်းပြင်းထန်ထန်စိတ်ဝင်စားပြီးတော့အမှန်တကယ်လူကျင်တာကလီဗာပူးလ်စင်မှာလီဗာပူးလ်စင်ကစိတ်ဝင်စားနေတယ်လက်ရှိအဘာဒန်တင်းကကျတော့အမှန်တမ်းပြောလို့ရှိရင်ဒီကစားမသူတို့ရဲ့ကစားမရဲ့အနေထားပုံမူတည်ပြီးတော့ခေါ်ယူနေတာပါဆိုတော့လက်ရှိမှာဘယ်ကလပ်တင်းကပဲခေါ်ကျွန်တော်တို့ရဲ့ဘရန်ဒန်ဝီလျံလေးကအငှားသွားရောကစားရပွဲရှိနေပါတယ်ဒါကတော့ကျွန်တော်တို့ကလပ်တင်းရဲ့ကိုယ်စဉ်ကစားမပါတော့နောက်ခံကစားမဖြစ်တဲ့ဘရန်ဒန်ဝီလျံပါဒီကလို့တည်တဲ့အတိုင်းပဲနောက်တစ်ခုကဟိုတနေ့ကကျွန်တော်တို့ပြောခဲ့တဲ့ကောကိုင်းစီမွိုင်းစီကိုင်းစီတို့ပေါ့ဗျာအီကွေဒေါ်ကစားမလေးပေါ့နော်သူနေ့ကလည်းစတင်ညှိနှိုင်းဆွေးနွေးမှုတွေနဲ့ပြောဆိုမှုတွေစတင်နေပြီဆိုပြီးတော့ကျွန်တော်တို့သိရတယ်ဒီမွိုင်းစီကိုင်းစီတို့ကလည်းအမှန်တမ်းပြောလို့ရှိရင်အသက်19နှစ်ပဲရှိသေးတယ်ဇန်နဝါရီပြောင်းရွှေ့မှာဘယ်သူမှမခေါ်ယူနိုင်ခဲ့ဘူးဟဲ့ defensive midfielder ဘယ်သူမှခေါ်ယူနိုင်ခဲ့ခြင်းမရှိဘူးဟဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့တွေကလူငယ်ကစားမလေးကိုခေါ်ယူလိုက်လို့ရှိရင်ဒါများစွာမျှော်လင့်ချက်တွေရှိလာတယ်သူ့ကိုတခါတလေမှာပွဲထုတ်သုံးလို့ရမယ်ဗျအခုလက်ရှိ Mason Green တို့ပါတော့လို့ပြီးခဲ့တဲ့ရာသီကလို့ပွဲစံထုတ်သုံးလို့အမှန်တကယ်ဂိုးတွေအတွင်းနဲ့သူကလည်း defensive midfielder နေရာပြည့်လို့တဲ့အမှန်တမ်းပြောလို့ရှိရင်မာတက်ရချီယာကိုနင်းနိုင်မယ့်ကစားမမျိုးဆိုတဲ့အခါကြလို့ရှိရင်တော့ဒီကစားမလေးကိုခေါ်ယူဖို့ကထိုက်တန်တယ်အဲ့ဒါလေဆိုတော့ကျွန်တော်တို့ကဇန်နဝါရီပြောင်းရွှေ့မှာဘယ်သူမှမခေါ်ယူပြခုဆိုလို့ရှိရင်တော့ကျွန်တော်တို့အမှန်တကယ်လိုအပ်တဲ့ဒီကစားမလေးကိုသာခေါ်ယူလိုက်မယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့အတွက်အရှုံးရှိမှာမဟုတ်ဘူးအလုံးစုံကုန်5သန်းပေါ့ဗျာဘာကုန်မှာတော့ဟုတ်တယ်မလားဒါရရောလို့နောက်တဲ့2သန်းလောက်ထပ်ပေးတာတော့ဒါကလပ်တင်းသမိုင်းပေါ့ဆိုတော့ကျွန်တော်ကလပ်တင်းကရရောတွေလေးတည်ရမလားမကွမ်းရအောင်တန်းရှင်းတယ်ပိစားကောက်တန်း90တွေပေါ့ပေးပလိုက်တာဆိုတော့အဲ့လိုမျိုးဆိုတဲ့အခါကျတော့ပေါ့နော်ဒီကစားမလေးဖြစ်သူကလက်ရှိမှာကျွန်တော်တို့ကလပ်တင်းနဲ့တူဒီပေါ်တော့ဒီစာချုပ်ချုပ်ဆိုနိုင်မှုတွေညှိနှိုင်းဆွေးနွေးမှုတွေဖြတ်တင်ပြုလုပ်နေပြီကစားမလေးကဇန်နဝါရီပြောင်းရွှေ့မှာအဆင်ပြေရင်ကျွန်တော်တို့ကလပ်တင်းကလည်းဒီပေါ်တော့ဒီ defensive midfielder ကိုနောက်ထပ်တစ်ယောက်ရှာလို့အဆင်မပြေတော့ဘူးအမှန်တကယ်အရင်တင်သုံးနိုင်တဲ့ကစားမကိုအဆင်မပြေတော့ဘူးဆိုလို့ရှိရင်ဒီမွာစီကန်စီတို့ကလုံးဝကြိုးကျွန်တော်တို့ကလပ်တင်းကိုရောက်လာဖို့အခြေအနေတွေများနေတဲ့လက်ရှိမှာတော့ပြောဆိုဆွေးနွေးနေကြပါပြီဆိုတော့နောက်တစ်ယောက်ရှိပါတယ်နောက်တစ်ယောက်ကတော့လက်ရှိ Brighton မှာနာမည်ကြီးပြီးတော့ဥရောပကလပ်တင်းတွေလည်းစိတ်ဝင်စားနေတဲ့ဒါပေါ်တော့ဒီ Bosuma ပေါ့ဒီဇာမားက2018ခုနှစ်မှာလိုင်းနီကနေပြောင်းရွှေ့လာခဲ့ပြီးတော့ Brighton မှာခြေသွမ်းပြနေတယ်ဇာမားရဲ့အသက်ကလက်ရှိမှာ24နှစ်ပဲရှိနေသေးတယ်လို့96ခုပွားပါဆိုတော့ Brighton တင်းရဲ့ဒီယာဒီမှာကျွန်တော်တို့ဒီခြေသွမ်းကောင်းမွန်လာတာတွေကိုကျွန်တော်တို့တွေ့ရတယ်ဒီပြပြီသူ Graham Potter ရဲ့လက်ထံမှာဘယ်လိုဒီဆွမ်းဆောင်ရည်တွေပြွားလဲဆိုတာကျွန်တော်တို့တွေတွေ့ကြရသလိုဘလို့ကလပ်တင်းနဲ့ပဲတွေ့တွေ့တိုက်စစ်စင်ကစားမှုတွေနဲ့အတင်းလိုက်ဖွဲ့စည်းပုံတွေကအရန်ကိုကောင်းမွန်နေတာတွေ့ရတယ်။ Okay ဟုတ်ပြီအဲ့လိုမျိုးကောင်းမွန်နေတဲ့ကမှာဘသူတွေကအဓိကအားဖြင့်ခြေသွမ်းပြနေလဲဆိုတော့နောက်တန်းမှာ Ben White သူကတော့ Louis Dunn နဲ့တွေ့ပြီးတော့ခြေသွမ်းပြတာ။ကိုယ်နေမှာဆိုလို့ရှိရင်တော့ Bosuma တောင်မန်မှာဆိုလို့ရှိရင်တော့ Solimars တောင်မန်တိုက်စစ်မှာဆိုလို့ရှိရင်တော့ထရောက်ဆာဆိုပြီးတော့တယောက်ချင်းစီခြေသွမ်းပြသနေတဲ့ကစားမလေးဒီကစားမလေးကတနင်္လာစီမှာခြေသွမ်းပြသပြီးတော့ကလပ်တင်းရဲ့တခြားကစားမလေးနဲ့အတူပူးပေါင်းပြီးတော့ကလပ်တင်းနဲ့ခြေသွမ်းပြသနေတဲ့ကစားမလေးကလပ်တင်းနဲ့ခြေသွမ်းပြသနေတဲ့အသင်းဆိုတဲ့ကလက်ရှိမှာကွန်းနယ်မှာတော်တော်လေးကိုကောင်းမွန်အောင်ဆွမ်းဆောင်ပေးထားတဲ့ဘိုဆူမာကိုကလပ်တင်းနဲ့တော်စိတ်ဝင်စားနေကြတယ်လက်ရှိမှာကျွန်တော်တို့ကလပ်တင်းကလည်းအမှန်တမ်းပြောလို့ရှိရင် defensive midfielder လို့လာတကယ်တော့ဒီကစားမက defensive midfielder ကစားနိုင်ပြီမဲ့သူက central midfielder ပါအေးစကော့မက်တိုမီနီတို့လိုပဲ defensive midfielder တော့ကစားနိုင်တယ်ဒါပေမဲ့သူကလုံးဝစစ်စစ်တော့မဟုတ်ဘူးတော်တော်လေးလိုအပ်ရင်လိုအပ်တယ်လို့ defensive ကိုကစားရမီဖီနီယားလေကိုလည်းအကောင်းဆုံးကစားနေတယ်ဆိုတဲ့အခါကျွန်တော်တို့ကလပ်တင်းရဲ့တာဝန်ရှိသူတွေကစိတ်ဝင်စားနေကြတယ်လက်ရှိမှာလီဗာပူးပြုလို့ရှိရင်ရီယယ်မက်ဒရစ်ဆားတဲ့ကလပ်တင်းတွေကစိတ်ဝင်စားနေကြတယ်ရီယယ်မက်ဒရစ်ကတော့ကျွန်တော်တို့ကလပ်တင်းရဲ့ကွင်းနယ်ကိုပေါ့ပါကိုခေါ်ယူဖို့အဆင်မပြေတာကြောင့်သူကဒီခုလက်ရှိဘိုဆူမာကိုခေါ်ယူဖို့အတွက်စိတ်ဝင်စားနေတာပါဒီဘာဝတင်းကတော့လက်ရှိမှာဝိုင်းနေတဲ့ထွက်ခွာသွားတော့မှကြောင့်သူကစားထိုးဖို့ကြံရွယ်နေတာသို့တော့သူတို့ကလပ်တင်းမှာလက်ရှိမှာကာတီဂျုံကခြေစွမ်းပြလာပြီးနာဗီဂေတာပြန်ကောင်းလာပြီးမကြာခင်မှာတရားကိုအကန်တရာကောင်းတော့မှဖြစ်တယ်လို့ဂျော်ဒန်ဟန်နာဆန်ကလည်းအေးပါနေတဲ့ကစားမတယောက်ဖြစ်တဲ့ချိန်မာလီကလည်းမကြာခင်ပြန်ကောင်းတော့မယ်ဆိုတဲ့ကနီးပြပြီးသူရာဂင်ကလော့နေနဲ့ဒီဘိုဆူမာကိုခေါ်ယူဖို့အတွက်ကတော့အရန်ကိုအချိန်နေတယ်တို့စိတ်ဝင်စားမှုကလည်းကျွန်တော်တို့လောက်ဒီပြင်းပြင်းထန်ထန်မရှိဘူးကျွန်တော်တို့ဟိုတနေ့ကပြောခဲ့တယ်လို့ပဲအဲကျွန်တော်တို့ဒက်ကလန်ရိုက်ကိုစိတ်ဝင်စားတယ်ဒါပေမဲ့ချေစီတင်ကိုရောက်ဖို့ကဒီကစားမက90ရာခိုင်နှုန်းကတည်ကြတယ်ဆိုတဲ့အခါကျွန်တော်ကလပ်တင်ကမျှော်မှန်းစရာမရှိဘူးဆိုတော့ဒီကစားမကိုစိတ်ဝင်စားတယ်ပြလို့ရှိရင်အသက်19နှစ်ပဲ EV ရောကစားမကိုစိတ်ဝင်စားတယ်ဆိုတဲ့အခါမှာကျွန်တော်ကလပ်တင်ဘာလို့စီစဉ်လာမလဲလက်ရှိမှာဘိုဆူမာကိုခေါ်ယူဖို့အတွက်အခွင့်အရေးအသာဆုံးဒီကျွန်တော်တို့ကလပ်တင်မဲ့ Real Madrid အသင်းကလည်းသူတို့ကစောင့်ကြည့်နေတော့မယ်ကျွန်တော်တို့ကလုံးဝကိုနီနီကက်ကက်စောင့်ကြည့်နေတာဖြစ်တယ်လို့ကစားမရဲ့စာချုပ်တန်တန်းကလည်းလက်ရှိမှာဘာလို့သူက9နှစ်စာချုပ်ချုပ်ဆိုတာတွေပဲ2018ကရောက်တယ်ဆိုတော့2023ခုနှစ်မှာစာချုပ်တန်တန်းကုန်မယ်ဆိုတော့ကျွန်တော်တို့ကလပ်တင်ကအမှန်တကယ်ကိုစိတ်ဝင်စားနေတယ်ဆိုတော့ညီကိုတို့လည်း Brighton တင်းရဲ့ပွဲစဉ်တွေကြည့်ဘူးမှာပါဒီရာဒီမှာ Brighton ဘလောက်ထိချီဆွာလာတယ်ဘလောက်ထိဖွဲ့စည်းပုံတွေအရန်ကောင်းလာပြီးတော့နေရာတိုင်းမှာသူတို့အားထားရတဲ့ကစားမတွေရှိတယ်ပြီးလို့ရှိရင်ညာတောင်မှညာနောက်ခံကစားမဆိုတော့ Lamptey တို့ဘာလို့ကစားမတွေရှိတယ်ဗျဆိုတော့ဒီကစားမတွေကအများကြီးချီတွန်းပြသလာကြတယ်လက်ရှိအဲ့ဒီတဲကမှဘိုဆူမာကတော့တကယ်ကိုအတောက်ပါဆုံးလူမသိသူမသိနဲ့တောက်ပါတာဘာလို့လဲဆိုတော့ကျွန်တော်တို့ကဂိုးသွင်းတဲ့လူပဲလူသိတယ်ဗျပေါက်ကွဲရကောင်းတဲ့လူပဲလူသိတယ်ဒါပေမဲ့
အမေရိကန်ကလည်းအတင်းမှာဘယ်လောက်ထိရေးပါလဲပေါ့နော်ဘလိုမျိုးရေးပါဘူးပံ့ပိုးမှုတွေကိုပြုလုပ်နေလဲဆိုပြီးတော့အရာတွေကိုကျွန်တော်လူသိတာနည်းတယ်ဗျာဒါကြောင့်လက်ရှိမှာကျွန်တော်တို့ကဘိုးဆူမာကိုခေါ်ယူဖို့အတွက်စိတ်ဝင်စားနေတယ်ညီကိုတို့ကရောဒီကွင်းလေကစားမဖြစ်သူကိုကောင်းကောင်းမွန်မွန်ကြည့်ဘူးရရလားကြည့်ဘူးတဲ့ညီကိုတွေလက်ရှိမှာပဲဗျာတခုညီကိုတွေကြောက်ရတယ်မကြည့်ဘူးပေါ့နော်ဒါကိုကလည်းတင်းရဲ့ပွဲစဉ်တွေကိုပဲကိုကစိတ်ဝင်စားတာဆိုတဲ့ခါမျိုးမှာဒီကစားမရဲ့အနေထားညီကိုတို့ကြည့်ဘူးတဲ့သူတွေရှိရင်ဘလိုရှိတယ်အမေရိကန်ခေါ်ယူတင်လားမာတင်နီယာကိုအစားထုတ်မယ်ဆိုလို့ချင်းရောအမေရိကန်သားပေါ့နော်သူ့အနေနဲ့တင့်တော်ပါမလားဒီကစားမရဲ့အတွေ့အကြုံဒီကစားမရဲ့ပေါ့နော်ပြောလို့ရှိရင်ဒီ physical ဘိုင်းဆန်ရာတွေ mentality ဘိုင်းဆန်ရာတွေစကေးပိုင်းဆိုင်ရာတွေနဲ့အတွေ့အကြုံပိုင်းဆိုင်ရာတွေမှာသူဘယ်လောက်ထိချင်းကျက်နေပြီလဲညီကိုတို့ရဲ့အမြင်လေးတွေကိုကွန်မန့်လေးမှာဝယ်ရအောင်မှတ်ချက်ပေးသွားကြပါနောက်တစ်ခုကတော့ကျွန်တော်တို့ကလတ်တင်ကဒါပေါ့နော်အမှန်တကယ်ဝယ်ယူဖို့အတွက်တော်တော်လေးကိုဝယ်လဲဝယ်ယူတင်တဲ့ဒါ position တခုပါညီကိုတို့အားလုံးသိတဲ့အတိုင်းဒါကတော့အားကစားဒါရီတာပါပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကလေးကအားကစားဒါရီတာခေါ်ယူခဲ့ရမှလက်ရှိချိန်တွေမှာဖြစ်မြောက်သေးဘူးအကြောင်းပြီးခဲ့တဲ့နေ့ဒီကလေးကကျွန်တော်တို့ကဘန်ဒါစာခေါ်မယ်ဘသူခေါ်မယ်ဆိုပြီးတော့ဒါအများကြီးအတန်တွေထွက်လာခဲ့တာလက်ရှိမှာဘန်ဒါစာကိုအာဆင်နယ်တင်းကသူတို့ရဲ့ညစ်စနစ်တာရတာဖြစ်တဲ့ E2 ရဲ့နေရာကိုအစားထုတ်ဖို့ကြံရွယ်နေတယ်လို့ချိတ်ဆက်မှုတွေလည်းပြုလုပ်နေတယ်ဆိုတော့ကျွန်တော်တို့ကဒါဒီဘန်ဒါစာကိုခေါ်ယူဖို့ကတော့နည်းနည်းလေးဒါအလံဝေးသွားပြီလက်ရှိဥရောပမှာဒေါ်လေးကိုနာမည်ကြည့်နေတဲ့အာကစားဒါရီတာ၃ယောက်ရှိတယ်လိုင်နီရဲ့အာကစားဒါရီတာမိုနာကိုရဲ့အာကစားဒါရီတာနဲ့ EJ ရဲ့အာကစားဒါရီတာဆိုတော့အတူရဲ့ကိုတန်ကလက်ရှိမှာဒီစင်းနဲ့ပတ်သက်ပြီးတော့သူတီချာတွေလုပ်နေပြီဟိုဘာလို့အပြောင်းရွှေ့မတိုင်ခင်မှာသူ့ကိုရကျင်တယ်ဘာလို့လဲဆိုတော့အာကစားဒါရီတာတယောက်ရဲ့အလုပ်ဒီကျွန်တော်တို့အပြောင်းရွှေ့မတိုင်ခင်မှာကျွန်တော်တို့ထိုက်တင်ထိုက်တန်တဲ့ဇင်းလုံးနဲ့ရရှိအောင်လုပ်ပေးရသလိုလူချင်းတဲ့ကစားမားတွေကိုအကောင်းဆုံးပုံစံနဲ့ရရှိအောင်ဆွမ်းဆောင်ပေးရတယ်လူချင်းတဲ့ကစားမားတွေကိုလူချင်းတဲ့အတိုင်းအတာတွေမှာရရှိအောင်လုပ်ပေးရသလိုကလပ်တင်းမှာလုံးဝအဆင်မပြေတော့တဲ့ကစားမားတွေကလပ်တင်းရဲ့အနာဂတ်မှာပါဝင်ခြင်းမရှိတော့ဘူးဆိုတဲ့ကစားမားတွေနဲ့ကလပ်တင်းမှာရောင်းထွက်ဖို့ခက်နေတဲ့ကစားမားတွေကိုသူ့အနေနဲ့အကောင်းဆုံးကလပ်တင်းတစ်ခုရှာပေးရတယ်ပြီးလို့ရှိရင်သူတို့ရဲ့ agent တွေနဲ့ချိတ်ပေးရတယ်ဆိုတော့ဒီလိုမျိုးအလုပ်တွေပြီးလို့ရှိရင်အတိရောက်ရှိလာတဲ့ကစားမားတွေကိုဘာလို့ဒီဘယ်လိုများလဲဆိုတော့လာစာညှိနှိုင်းဆွေးနွေးမှုတွေနဲ့ကစားမားတွေရဲ့ bonus တွေပါတွေကိုညှိနှိုင်းဆွေးနွေးမှုတွေမှာအကောင်းဆုံးလှုပ်ဆောင်ပေးရတယ်ထိုက်တဲ့ထိုက်တဲ့လောက်မထိုက်တဲ့နဲ့ကစားမားကိုအများကြီးမပေးပေးတယ်မလို့သူတို့ထိုက်တဲ့နဲ့ကစားမားကိုလည်းထိုက်တဲ့လောက်ပေးနိုင်အောင်လို့သူတို့တွေကအများကြီးလှုပ်ဆောင်ပေးရတယ်ဆိုတော့လက်ရှိမှာနာမည်ကြီးနေတဲ့၃ယောက်ဖြစ်သူတို့ကျွန်တော်တို့ collecting ကလည်းလုံးဝကိုသူက list လုပ်ထားတယ်ဒီပေါ်တော့အားကစားတဲ့ဒါ၃ယောက်ကိုကျွန်တော်တို့တွေမဖြစ်မနေခေါ်မယ်နံပါတ်၁ကတော့ကျွန်တော်တို့ဒါပေါ်တော့ Luis Campos ပါကိုယ်တိုင်ကလည်းကညီကတို့ဒီတင်းကတော့ကြားခဲ့မိဖြစ်ပါတယ်ဒါလူးဝစ်ကမ်ဘူကတော့လက်ရှိမှာလိုင်းနေတင်းမှာ2019ခုနှစ်ကစတင်တောင်းယူထားတယ်အသက်ကတော့56နှစ်ပဲနော်ဒါပေါ်တူဂီလူမျိုးဒီအားကစားဒါရီတာကြီးဖြစ်သူကသူကဘောနောမိုနာကိုတို့လက်ခုလက်ရှိလိုင်းနေတို့ပြီးလို့ချင်းရီယယ်မက်ဒရစ်တို့စတဲ့ကလပ်တင်းမှာသူကနီးစနစ်ဒါရီတာဖြစ်ရောအားကစားဒါရီတာဖြစ်ရောကျင်လည်ခဲ့ဦးတဲ့လူတယောက်ပြီးလို့ချင်းဘောနောဒီအန်တိုနီမာရှယ်တို့အမှန်တမ်းအန်တိုနီမာရှယ်တို့ပြီးလို့ချင်းကီလီယန်အမ်ဘာပီတို့ပါတို့ကိုသူကလုံးဝပေါ်ထွက်လာအောင်လုပ်ပေးထားခဲ့တဲ့သူမျိုးဆိုတဲ့အခါကျတော့ဒီအားကစားဒါရီတာဖြစ်သူကလည်းခံရမယ်ဆိုလို့ချင်းအင်မတန်ကိုထိုက်တယ်မှာလေကျွန်တော်အနေနဲ့တော့ဒီ၃ယောက်ထဲမှာဆိုလို့ချင်းဒါကတော့ပထမတရားပါနော်နောက်တစ်ခုကပေါ်မင်ချယ်ဆိုတဲ့တရားပါဒီပေါ်မင်ချယ်ကတော့လက်ရှိမှာမိုနာကိုရဲ့အားကစားဒါရီတာဖြစ်ဆောင်ရွက်နေပါတယ်ဒီကစားမဒီပေါ်မင်ချယ်ဟာဆိုလို့ချင်းလေသူ့ရဲ့အတွေ့အကြုံတစ်ချောင်းမှာဆိုလို့ချင်းတော့မနေတဲ့ဘူးပြသူလုတ်ခဲ့ဘူးဒါလေဒီသူကိုယ်တိုင်ကလည်းလက်ရှိမှာပါနော်သူအမေရိကန်ကျင်လည်ခဲ့တဲ့ကျွန်တော်တို့ဒီကိရှ်မေတို့ဘာတို့ကိုထုတ်ပေးခဲ့တဲ့တွေးရှိအောင်လုပ်ပေးခဲ့တဲ့ဒီနီးပြအာကစားဒါရီတာကြီးပါသူကလက်ရှိမှာစပါတင်မှာလည်းဆောင်ရွက်ခဲ့ပြီးတယ်ပြီးလို့ရှိရင်လိုက်စစ်တို့ပြီးလို့ရှိရင်နယူးယောက်ရက်ဘူးတို့စတဲ့ကလပ်တင်မှာတာဝန်ယူခဲ့ပြီးတော့လက်ရှိမှာဆိုလို့ကျွန်တော်မိုနာကိုမှာတာဝန်ယူနေပါတယ်ဆိုတော့လက်ရှိမှာအာကစားဒါရီတာတွေထဲမှာနှစ်ယောက်ရှိသွားပြီနောက်တစ်ယောက်ကတော့ကျွန်တော်တို့လက်ရှိမှာပေါ့တော့ဘန်နာစာနဲ့အတူလက်တွဲပြီးတော့တာဝန်ထမ်းဆောင်နေတဲ့အေဂျင့်တင်းအာကစားဒါရီတာပြီးတဲ့မတ်အူဘာမတ်စ်ပါဆိုတော့ဒီအာကစားဒါရီတာကလည်းလက်ရှိမှာအေဂျင့်တင်းမှာဆိုလို့ချင်းညီကတို့တွေအာကြည့်ကြည့်လို့ရတဲ့ဘလောက်ထိသူပေါ့နော်ဘလောက်ထိဆွမ်းဆောင်ပေးထားတယ်ဘယ်သူတွေကိုထွက်အောင်လုပ်ပေးထားတယ်ဆိုတော့ညီကတို့တွေဒါအားလုံးသိထားတယ်ကျွန်တော်တို့ကလပ်တင်းမှာမရှိမဖြစ်နေရာဖြစ်တဲ့အာကစားဒါရီတာနေရာမှာဘယ်သူတွေကတင့်တော်လုံးဖြစ်မလဲလက်ရှိမှာဘလိုမျိုးကစားမားတွေကိုပွဲထွက်ပြီးအောင်လုပ်ထားနေတဲ့မှန်တယ်ပြောလို့ချင်းကျွန်တော်တို့ကလပ်တင်းရဲ့တာဝန်ရှိသူတွေဘက်ကတကယ်ကမ်းလှမ်းဖို့ပဲလိုတော့တယ်ဟိုဘက်ကလူတွေကတော့သူတို့ရဲ့ကလပ်တင်းနေကိုယ်စီရှိနေကြပြီမဲ့မှန်တယ်ပြောလို့ချင်းကျွန်တော်တို့ကလပ်တင်းကအကယ်၍တာဝန်ထမ်းဆောင်မှုတွေသူတို့ကိုကမ်းလှမ်းမယ်ဆိုလို့ကျွန်တော်တို့ဘက်ကညင်းမဲ့ပုံတော့မပေါ်ဘူးညူရကြီးပြည်သူစားတဲ့ဖာကူတန်လက်ထက်တုံးကပေါ့နော်သူကလည်းမထားခဲ့ဘူးဆိုတာကအားကစားဒါရိုက်တာမထားခဲ့ဘူးဆိုတာကညီကတို့အားလုံးလေးသိလို့ပဲဒီပေါ်တော့ဒီအတူဝက်တော်မှာညူရကြီးပြည်သူစားတဲ့ဖာကူတန်လက်အောက်မှာပဲနေရတယ်ပိုင်ချင်ပြောင်းလဲဖြစ်ပြီးကလေးကသူကတခါလေသူတို့နဲ့သူညှိနှိုင်းဆွေးနွေးမှုတွေပြုလုပ်ခဲ့တာဒီအပြောင်းရွှေ့မှာလည်းသူ့ရဲ့သဘောကျသွားမယ်အပြောင်းရွှေ့မှာအတုံးစိတ်ကလည်းဘေကစားမကိုဘလောက်တန်လို့ရှိရင်ဘလောက်ပြီးခေါ်ရမယ်ဘာလို့မတန်လို့ရှိရင်တော့မခေါ်ဘူးကိစ္စမရှိဘူးအကယ်၍ examer တယောက်ကတော့ဘလောက်ထိလာစားပြီးမယ်အပြောင်းရွှေ့ policy တွေမှာသူဘလို့ချုပ်ကင်မယ်အပြောင်းရွှေ့နေရာတွေမှာသူဘလို့ညှိနှိုင်းမယ်ဆိုတာတွေကိုနီးပြကြီးဖြစ်သူစားရဲလက် Falcon ရဲ့လက်အောက်မှာပဲအကုန်ရှိတယ်အတူဝက်ဆိုတာဟိုအောက်မှာဆိုတော့နီးပြကြီးဖြစ်သူစားရဲလက် Falcon ရဲ့လုံတိုင်းဖြစ်နေတဲ့ကာလာတိုတွေမှာဒီ Chief Executive Officer ဖြစ်တဲ့ CEO အတူဝက်ကတော့လုံးဝဘောနောဒီသူလုံးချင်တာတွေကိုမလုံးခဲ့ရဘူးဆိုတော့လက်ရှိမှာနီးပြကြီးလည်းနားယူသွားရောနောက်လာတဲ့နီးပြတွေကိုသူကစတင်အုပ်ချုပ်တော့တယ်ဆိုတော့သူ့အနေနဲ့ဘောနောအပြောင်းရွှေ့နေရက်တွေမှာဆိုလို့ချင်းသူအသုံးစရိတ်တွေငွေရှာစရိတ်တွေအကုန်လုံးကစားမားတွေရဲ့စားမားတွေကိုပြီးချင်ရမယ်လစားတွေကစားမားတွေကိုပြီးချင်ရမယ်ဘောနော bonus တွေပါတယ်သူအကုန်လုံးတွက်တယ်အပြောင်းရွှေ့အသုံးစရိတ်တွေသူတွက်တယ်ဒါတွေအကုန်လုံးကိုသူလုံးထွက်တာဆိုတော့လက်ရှိကျွန်တော်တို့ကလပ်တင်းရဲ့နောက်တန်းမှာမတန်ဆဈေးတွေပြင်နေရသလိုကစားမားအကောင့်တွေကိုရကြင်ပြီဆိုလို့ရှင်လဲဈေးတွေအများကြီးပြရတယ်ပြီးလို့ရှင်လဲ
အပြောင်းအရွှေ့စည်းကြတယ်အများကြီးပြရတယ်လာတာတွေကလည်းအများကြီးပြရတယ်သူကစားမားတွေဆိုလို့ချင်းထင်သလောက်တော့ဖြစ်မလာဘူးဆိုတဲ့အနေအထားမျိုးဒီမှာတော်တော်လေးတော့ယုံကန်နေရတယ်ဆိုတော့လက်ရှိမှာကျွန်တော်ကလတ်တင်ကဒီအာကစားဒိုင်နာ၃ရောက်တွေကဘယ်သူကိုခေါ်ယူသွားမလဲဆိုတာတော့လက်ရှိမှာစိတ်ဝင်စားမှုအများဆုံးဒီလူးဝစ်ကမ်ဘိုးစ်ပါလက်ရှိမှာပေါ့နော်လိုင်းနေတဲ့အာကစားဒိုင်နာပြလုံးဆောင်နေတ
ပေါ်မှာထားတဲ့စိတ်တွေကတော်တော်လေးတော့ပြင်းပြတယ်ပြောရမှာပါဘာလို့လဲဆိုတော့နေဖို့ထိုင်မှုစားဖို့တော့ခက်ခဲပြီးတော့ယူနိုက်တက်လိုတင်ကြီးမှာအကယ်ဒမီမှာတက်ရောက်နေရတယ်အဲ့လိုမျိုးအချိန်မှာမန်ချက်စတာစီးတီးတင်းရဲ့မာဂရက်ရက်ရှ်ကိုသူ့ရဲ့နေစရာသူ့အမိနဲ့သူ့အတွက်နေစရာအေးစားစရာနေစားနေစရာအေးပြီးလို့ရှိရင်စားစရာအကုန်လုံးဘာညာဘာမှမလူလီသေးမရှိဘူး။
အသက်13နှစ်ထဲကတော့ဘာမှလူတွေသိမရှိဘူးမန်ချက်စတာစီးတီးရဲ့အကယ်ဒမီကိုပြောင်းခဲ့မလားလို့ပြောဆိုခဲ့မှာဇာမားဖြစ်သူကလုံးဝမပြောင်းဘူးသူကတော့မန်ချက်စတာယူနိုက်တက်အသင်းမှာပဲဒီနေချင်းနဲ့ယူနိုက်တက်ရဲ့ကစားသမားတယောက်ဖြစ်ချင်းနဲ့ယူနိုက်တက်အသင်းမှာပဲကစားသွားခြင်းနဲ့ဘောလုံးကစားသမားဘဝဖြစ်လာခဲ့ရင်လည်းယူနိုက်တက်အသင်းမှာပဲကုန်ဆုံးသွားခြင်းနဲ့ဆိုပြီးတော့ပြောခဲ့တယ်လို့သူနဲ့အသက်13နှစ်အရွယ်တုန်းကအကယ်ဒမီမှာကျောင်းတူတူတက်ခဲ့တဲ့အကယ်ဒမီယူနိုက်တက်ရဲ့အကယ်ဒမီကျောင်းတူတူတက်ခဲ့တဲ့ Robson Buckley ဆိုတဲ့သူကပြောထားခဲ့တာပါဆိုတော့ Rashford ကတော့အဲ့ဒီချိန်တွေကသူကတော့သူကမန်ချက်စတာယူနိုက်တက်တင်တော့ပဲကစားပေးခြင်းနဲ့ယူနိုက်တက်တင်မှာပဲဖြတ်သန်းခြင်းနဲ့ဆိုပြီးတော့သူကပြောထားခဲ့ပြီးတော့တော်တော်လေးကိုသူတည်းဆုံးဖြတ်ချက်မှန်ကန်တယ်လို့ပြောရမလားဘယ်လိုပဲပြောရမလဲတော့မသိဘူးလက်ရှိမှာသူဟာသူဖြစ်ခြင်းနဲ့ယူနိုက်တက်တင်ရဲ့အဓိကကစားသမားတစ်ယောက်ဖြစ်နေပြီ73နှစ်ဆိုတော့အခါကျတော့နောက်ထပ်6နှစ်လောက်ကြာတဲ့အခါမှာ78လောက်အရွယ်မှာပဲသူကယူနိုက်တက်တင်ရဲ့ကစားသမားတစ်ယောက်စတင်ဖြစ်ခွင့်ရတယ်လို့အိုထရက်ဖို့ကွန်ကြီးတဲ့ကိုတကယ်ပြည်သက်တွေထောင်ပေါင်းများစွာရဲ့ရှိမှာပွဲထုတ်ခင်းစတင်ရရှိနေပါပြီခုလက်ရှိဆိုလို့ကျတော့အဓိကကစားသမားတွေကမပါမဖြစ်တိုက်စစ်မှုတစ်ယောက်ပဲဖြတ်သန်းနေခဲ့ရပါပြီဆိုတော့ညီကိုတို့အနေနဲ့ဘယ်လိုထင်လဲမာဂရက်ရှိုးရဲ့ဒါစိတ်တက်လေးနဲ့ပတ်သက်ပြီးတော့အမှန်တမ်းပြောလို့ရှိရင်ဗျာကျွန်တော်တို့သူတို့ချင်းကြီးတော်တော်လေးကိုအနေထိုင်ခက်ခဲတယ်ဗျာသူမိအတွက်လည်းနေစရာကတော်တော်လေးရှားနေတယ်လို့သူကရိုင်ကလည်းထမင်းပါညာသွားစားရတဲ့ခါမှာအကယ်ဒမီကနားလို့ထမင်းပါညာသွားစားတဲ့ခါမှာမိဘမကီဟာတွေကလေးပေါ့စနားတွေကိုပြူစုကျွေးတဲ့နေရာတွေမှာသွားစားခဲ့ရတယ်ဗျာအဲ့လိုချင်းချင်းမှာမန်ချက်စတာစီးတီးတင်းကမင်းကိုနေစင်မင်းနဲ့မိဘတွေနေစရာလည်းပြီးမယ်ပြီးလို့ချင်းစားစရာတွေလည်းမပူရဘူးသူတို့ကယ်ဒမီမှာမင်းလာရောက်နေပါဆိုပြီးတော့ပြောထားတာဗျာကျွန်တော်တို့သူတို့ချင်းတော့ဒါသွားချင်းသွားမိမှာပဲလေအဲ့ဒီတော့ကဘာလို့လဲဆိုတော့ကျွန်တော်တို့ကဘောလုံးကန်ရမယ်ဘောလုံးမမြင်မဲ့ဖြစ်ချင်းနေပို့ပြီးတော့အဆင်ပြေတဲ့နေရာတွေသွားချင်းနေဗျာကိုမိဘတွေလည်းအဆင်ပြေစေချင်းနေဒါမျိုးတွေကိုကျွန်တော်တို့တွေတွေးကြမှာပဲဒါကတော့လူတိုင်းပဲဆိုတော့မနေ့ပြောလို့ရှိရင်တော့ဒါ Rashford အတွက်တော့တော်တော်လေးကိုကောင်းမွန်တဲ့ဆုံးဖြတ်ချက်လို့ပြောရမယ်အခုလိုဆိုလို့ချင်းနေပရိသတ်ရဲ့အချစ်တော်ဖြစ်နေပြီဆိုတော့ဘာပဲပြောသူဆုံးဖြတ်ခဲ့တာကကျွန်တော်ကလပ်တွေနဲ့အများကြီးအကျိုးသက်ရောက်မှုရှိစေပါလေဆိုတော့ညီကိုတို့အနေနဲ့ရောဘယ်လိုထင်လဲဒါကတော့ပေါ့နော်ဒါနောက်ဆုံးသတင်းမှာဆိုတော့တင်ဆက်ပေးခဲ့တဲ့သတင်းတွေမှာဘရန်နန်ဝူလီရဲ့သတင်းပါနဲ့အာဂဇာတိုင်ရာယာရုတွေဘရိုက်တန်ကွင်းနဲ့ကစားမဖြစ်တဲ့ဘိုဆူမာတို့ပေါ့နော်ဤကွေတော့ကစားမနေနဲ့စတင်ညီလိုက်ဆွေးနွေးနေပြီဆိုတဲ့အကြောင်းတွေပါလေဆိုတော့ညီကိုတို့အနေနဲ့ရောဒီသတင်းနဲ့ပတ်သက်ပြီးတော့ဘယ်လိုသဘောရလဲဆိုတော့ကျေးဇူးအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျဒီနေ့ည7:00နာရီမှာကစားမဖြစ်တဲ့နေ့ပြန်မှာဆိုလို့ကျွန်တော်ကပွဲပြီး30ချက်လေးတင်ဆက်ပေးသွားအောင်ပါပွဲပြီး30ချက်လေးတွေကိုလည်းမနော်စောင့်မျှော်ကြည့်ကြည့်အားပေးကြပါလို့ပြောဆိုရင်းနဲ့ကြည့်ကြည့်အားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျာနေ့ပြန်မှာတွေ့ကြပါမယ်နော်အားလုံးကိုကျေးဇူးပါ